Ngava, mana memang tanah tu macam, mana share channel ni ani biar ni juga like bare, channel ni ani biar jangan snap tadi, butuh raja yang ni, software juduli video ni go, apa sendiri sampai ni lah, kita raja mulu, itu don't damage ni, subscribe lawa tu ni, subscribe lawa tapi bukan sudah sih, channel ni ani sampai ni le, video ni go, lalu dan channel ni no, kalau ni buat ni tapi bukan no, oke, ini biar me jangan lihat lo. Maru amati ma georeference bulu lojam ni suwe jang yang lewe pipare di amama Israel sekobe business ni ko no temelo doa ai business ka doa tane ko de jay update လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့လွန်ခဲ့တဲ့6လလောက်ကမှရုပ်လုံးပေါ်လာတဲ့ဒီလိုမျိုးအစာဦးလိုဟာမျိုးတွေကြတော့သူကအဲ့ business မှာမပေါ်တာမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုးအခြေအနေမျိုးဆိုလို့ရှိရင်ညီမတို့က Google App Pro တွေကိုတွားပြီးတော့မှupdate ဖြစ်တဲ့ image ကိုတွားပြီးတော့ JPEG file နဲ့တွားစေတယ်စေပြီးတော့မှညီမတို့ ArcMap ထဲကိုယူလာပြီးတော့ georeference လုပ်ကြည့်ကြမှာဖြစ်ပါတယ်ဒီလိုကြည့်အောင်ပါရှင်ဒီမှာတို့ရောက်နေရတော့ဒါ ArcMap ထဲမှာပေါ့နော် ArcMap ထဲမှာဆိုလို့ရှိရင်ဒီမှာဒါမြူမာစီပေါ့နော်မြူမာစီရဲ့ဒီနားမှာညီမတို့ဒုက္ခတော်ဝင်အရာရှိရပေါ့နော်ဒါမဲ့လို့ဒီမဲ့ basement မှာမပေါ်သေးဘူးပေါ့အဲ့တော့ကြတော့ညီမတို့ကအဲ့ဒုက္ခတော်ဝင်အရာနေပုံလေးကိုညီမတို့က Google App ကနေတွားပြီးတော့ယူမယ်ဖွင့်ထားပြီးသားလေးရှိတယ်ဒါမဲ့လို့ဒီမှာညီမဟောပေါ့နော်လဲနေရပေါ့မြောက်ရက်ကဥပ္ပရောက်နေရပြီးတော့ကြတော့ပြောင်းမြန်ကြီးဖြစ်နေပေါ့နော်မြေပုံကြီးအဲ့ဒါကြတော့ညီမအန်လေးကိုတစ်ချက်နေပါမယ်ဒါဆို not ကတော့တဲ့သွားပြီပေါ့နော်ဒါမဲ့လို့သူကမြေပုံကကြတော့မြေပုံကလုံးဝဟိုမတက်ဘူးအတက်ကြီးမဖြစ်ဘူးနည်းနည်းလေးကျွဲ့နေစောင်းနေရပေါ့နော်သူမြင်ရတဲ့အဆောင်အဲ့တော့ကြတော့ညီမအန်သားလေးနဲ့အာလေးကိုနှိမ့်နေတာနဲ့တဲ့သွားပါပြီအဲ့တော့မှညီမတို့ point လေးတွေချဖို့အတွက်လုပ်ပါမယ် point လေးတွေချမယ်ဆိုတော့ဒီမှာပေါ့ဒီမှာ add placement ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်တယ်နှိပ်လိုက်ပြီးလို့ရှိရင်သူကနေရာလေးအရင်ရွှေ့မယ်ပေါ့နော်နေရာလေးဒီဘယ်ဘက်တောက်မှာတနေရာရွှေ့လိုက်တယ်ပြီးလို့ရှိရင်ညီမကဒါကို1လုပ်ပေးလိုက်တယ်ပေါ့နော်1လုပ်ပေးလိုက်တယ်ပြီးလို့ရှိရင်ညီမဒီပင်ကြီးကိုမကြိုက်ဘူးပေါ့နော်ပင်ကြီးကိုမကြိုက်ဘူးဆိုတော့ညီမအဝိုင်းလေးပဲထားခဲ့မယ်ဒီအဖြူမဲဝိုင်းလေးအဲ့ဒါလေးနဲ့ okay ပေးလိုက်မယ် okay ပြီးလို့ရှိရင်နောက်တစ်ပိုင်းအဲ့လိုပဲ app placement နဲ့ချမယ်ဒီမှာနောက်တစ်နေရာညီမဒီဘက်မှာချလိုက်မယ်ဒီဘက်ပေါ့နော်ညာဘက်တောက်မှာချမယ်ပြီးလို့ရှိရင်ညီမကဒါကိုညီမနံပါတ်2လို့ပြောလိုက်မယ်2လို့ပြောပြီးတော့ okay လိုက်မယ်ပြီးရင်နောက်တစ်ပိုင်းထပ်ချပါမယ်ဒါလေးကကြတော့ဒီဘက်ညာဘက်အောက်တောင်လေးပေါ့နော်အဲ့မှာညီမချလိုက်မယ်ဒါလေးကိုညီမက3လို့ပြောလိုက်မယ် okay ပြီးရင်နောက်ထပ်ဘယ်ဘက်ထောက်မှာနောက်ထပ်တစ်ခုထပ်ချပါမယ်နောက်ထပ် placement လေးထပ်ချမယ်ဒီကောင်လေးကိုညီမကဒီဘက်ဘယ်ဘက်ထောက်မှာထပ်ချမယ်အဲ့ဒါလေးကိုညီမက4လို့ပြောလိုက်မယ်ပေါ့နော်4လို့ပြောလိုက်မယ်ပြီးတော့ okay ပေါ့ပြီးလို့ရှိရင်ဒီမှာအဲ့ဒါလေးတွေကဒီမှာ1 2 3 4ပေါ့နော်1 2 3 4ဆိုပြီးတော့သူကတစ်ခုစီစေ့သွားတယ်ပေါ့နော်အဲ့ဒါကိုညီမ folder လေးနဲ့သိမ်းနေတာဆိုတော့ညီမက right click add new folder နှိပ်လိုက်မယ်ပေါ့နော် new folder နှိပ်လိုက်ပြီးတော့ညီမကdkdw လို့ရိုက်လိုက်မယ်ပေါ့နော်ရိုက်လိုက်ပြီးတော့ okay နှိပ်လိုက်မယ်အဲ့အောက်ထဲကိုမှညီမကဒါတွေကိုဆွဲသွင်းလိုက်မယ်ဒီတစ်ကလေးကိုဖိပြီးတော့ဒီထဲကိုထည့်လိုက်မယ်နှစ်ကိုဖိပြီးတော့သူ့အောက်ထဲထည့်မယ်သုံးကိုဖိပြီးသူ့အောက်ထဲထည့်မယ်လေးကိုဖိပြီးတော့သူ့အောက်ထဲထည့်မယ်ဒါဆိုရင်တစ်ဖိုရာပေါ့နော်ဖိုရာချင်းစီဖြစ်သွားပြီအဲ့ဒါလေးကိုညီမအရင်စေးလိုက်မယ်ဆိုတော့သူ့ပေါ်မှာညီမ right click ထောက်မယ်ပြီးလို့ရှိရင် save place as နှိပ်လိုက်မယ်ပြီးလို့ရှိရင်ညီမဘယ်ထဲသွားမလဲဆိုတော့ ArcMap training ဒီထဲက ArcMap training ထဲမှာညီမ georeference ဆိုတာရှိတယ်အဲ့ထဲမှာညီမကဒုက္ခတော်ဝင် KMZ ဆိုပြီးတော့ညီမကသွားပြီးတော့စေးလိုက်မယ်ပေါ့နော်ဒါဆိုရင် KMZ file လေးတွေစေးပြီးသားဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်တစ်ဆင့်ကဘာလုပ်ရမှာလဲဆိုညီမတို့ကဒီ image ကိုစေ့မယ်ပေါ့နော်ဒီမြေပုံလေးကိုစေ့ကြည့်ကြမယ်ဆိုတော့ညီမတို့ပဲသွားမယ်ဆိုလို့ရှိရင် file လေးကsave တွေက save image ကိုနှိပ်ပါမယ်ပြီးလို့ရှိရင်ဒီမှာပေါ်လာတယ်ပေါ့နော် map ရဲ့ခေါင်းစဉ်တွေဒီမှာညွှန်းနေရှိရပေါ့နော်အဲ့ဒါတွေမလိုချင်ဘူးဆိုရင်ကိုကဒီမှာ map option မှာဒါတွေအကုန်လုံးကိုချက်မှတ်လေးအကုန်လုံးဖြုတ်ခဲ့ရပါမယ်ပြီးလို့ရှိရင်ညီမ resolution ကိုညီမက maximum ထားမယ်ပေါ့နော်အမြင့်ဆုံးယူချင်လို့ပြီးရင်ညီမ save image လို့ပြောလိုက်ပါမယ်
ပြီးရင်ဒီမှာပေါ့နော်ညီမရဲ့ ArcMap training နဲ့မှာ georeference ဆိုတဲ့ folder လေးအဲ့ folder လေးထဲမှာပဲညီမဒုက္ခတော်ဝင်ကိုညီမစေးလိုက်ပါမယ်ဒုက္ခတော်ဝင် housing ပေါ့နော် HOUSING housing နဲ့ထားပါတော့စေးလိုက်ပါမယ်ပြီးလို့ရှိရင်ညီမတို့အမှတ်ထဲကိုတွားကြည့်အောင်အမှတ်ထဲကိုတွားကြည့်ပြီးတော့ညီမတို့ ArcGIS လောက်ထဲကနေပြီးတော့မှဖွင့်ကြည့်ကြပါမယ်အဲ့တော့ညီမကဘယ်ကဖွင့်မှလဲဆိုတော့ဒီထဲကtraining တွေက ArcMap training တွေက georeference ပေါ့နော် georeference ထဲမှာညီမကဒီကြည့်ပတ်ဟိုဟာလေးကိုထည့်ထားတယ်ပေါ့နော်အဲ့ဟာလေးကိုညီမဆွဲတင်လိုက်ပါမယ်သူကကြတော့ spatial reference မရှိဘူးလို့ပြောတာဖြစ်တဲ့အတွက် okay ပဲပေးလိုက်မယ်ပေါ့နော်သူမှာ spatial reference ကမရှိဘူးအဲ့ဆိုလို့ရှိရင်ညီမတို့က spatial reference ကိုအခုကဘာနဲ့လုပ်ချင်တာလဲဆိုတော့ညီမတို့က WGS 1984နဲ့လုပ်ချင်တာဖြစ်တဲ့အတွက်ညီမတို့ကသူ့ရဲ့ data frame ကိုဒီလို view တွေကdata frame properties ထဲမှာWGS 1984ကိုယူထားမယ်ပေါ့နော်အဲ့ဒါလေးယူထားလိုက်ပါမယ်အဲ့ဒါပြီးလို့ရှိရင်ဒီမှာပေါ့နော်ဒီ georeferencing ကဒါအရင်ညီမစံထားလို့ရောက်နေတာပေါ့တကယ်ဆိုရင်တစ်ခါတလေကျပျောက်နေတတ်တယ်ပျောက်နေရင် right click ဆိုပြီးတော့မှဒီ georeferencing တွေကိုလို့ပေါ့နော်ချက်မှတ်လေး online ပေါ်လာမှာပေါ့အခုညီမပြန်အောင်ပြမယ် georeferencing ဒါပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်တစ်ခုကဘာလဲဆိုတော့ညီမတို့စေခဲ့တဲ့ KML file ပေါ့နော်ဒီမှာ KML file ကမပေါ်ဘူး refresh လုပ်ကြည့်မယ်မပေါ်ဘူးပေါ့နော်မပေါ်ဆိုအဲ့ KML file ကိုညီမတို့ဒီမှာပေါ်အောင်လို့ပေါ့နော် KML2 layer လေးပြောင်းကြည့်ကြမယ် search ထဲကငါက KML2 layer လို့ရိုက်လိုက်မယ် KML2 layer လို့ညီမရိုက်လိုက်ပါမယ်အဲ့ဒါပြီးလို့ရှိရင် import KML file ကငါက georeference ထဲမှာဒီမှာဒုက္ခတော်ဝင် TKW game set လေးကိုရွေးလိုက်တယ် output location ကိုတော့ငါကဘယ်တွေကိုရွေးမလဲဆိုတော့ AD georeference ကိုပဲရွေးမယ်ပေါ့နော်အဲ့ကောင်လေးကိုပဲရွေးမယ်ဒါကြတော့သူက1နဲ့သွားမှာshape file နဲ့သွားမှာပေါ့နော် GDP နဲ့သူကလာလိုက်မယ်အဲ့ဆိုရင်တော့ okay ပေးလိုက်မယ် okay ပေးလိုက်ပြီးတော့ဒီမှာ KML2 layer ပြောင်းနေပါပြီအဲ့တော့ကြတော့မကြခင်မှာ layer လေးတက်လာလိုက်မယ်ပေါ့နော် KML2 layer လေးရပြီအဲ့တော့ဒီမှာကြည့်လိုက်မယ် KML2 layer ဒီမှာပေါ့နော်ဟုတ်တယ် TKW layer လေးတက်လာပြီအဲ့ layer လေးကိုဒီမှာဆွဲတင်လိုက်မယ်ဒီမှာပေါ့နော် point ကလေးတွေကဒီမှာပေါ့နော်ဒီမှာ2ဒီမှာ3 1ဒီမှာ1ဒီမှာ4ပေါ့နော်ဟုတ်ပြီဒီ point ကလေးတွေနဲ့ဒီထဲမှာရှိနေညီမတို့မှတ်ခဲ့တဲ့ point လေးတွေနဲ့ညီမတို့ချိန်ရမှာပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ညီမတို့ georeference လုပ်ကြည့်ကြမယ်ဒီထဲမှာညီမတို့ georeference လုပ်ချင်တဲ့ပေါ့နော် image ကိုရွေးထားပါမယ်ပြီးလို့ရှိရင်ဒီ georeference အောက်မှာ fit to display ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်ပါမယ်အဲ့ဒါလေးကိုနှိပ်လိုက်ရင်ဒီမှာပေါ့နော်ဒါညီမတို့ georeference လုပ်မဲ့ image တွေပေါ်လာပါပြီဆိုလို့ရှိရင်ညီမတို့ကဒီမှာ add control point လေးစပြီးတော့ချိန်ပါတော့မယ် add control point လေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာပါအရင်ဦးဆုံးညီမတို့ကပေါ့နော် image ပေါ်မှာရှိနေတဲ့ point ကလေးကိုနှိပ်ပါမယ်ဒါက image ပေါ်မှာရှိတဲ့ point မှာအဲ့တော့ကြတော့ image ပေါ်မှာရှိတဲ့ point ကလေးရဲ့အလယ်တက်တဲ့ကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီမှာဒါကတော့ဒီ shape file ပေါ့နော်ဒီ point ကလေးရဲ့လေတက်တဲ့ဒါကတော့သူက snapping on ထားတဲ့အတွက်ကြောင့်မို့လို့သူကအလေတက်တဲ့ကိုတန်းပြီးတော့ကြာသွားပါတယ်ဒီမှာ use snapping ပြောထားတဲ့အတွက်ကြောင့်မို့လို့သူ့ကိုလမ်းပြီးတော့အလေတက်တဲ့တောင်ချိတ်စရာမလိုဘူးသူ့ဘာသာသူချိတ်သွားပါမယ်ဟုတ်ပြီတစ် point ပေါ့နော်ပြီးရင်နောက်တစ် point ကလည်းအလိုပဲပေါ့နော်ဒီမှာပါဒီမှာဒီကောင်လေးရဲ့အလေတက်တဲ့ကိုတစ်ချက်နှိပ်ပါမယ်ဒါ image border point ပေါ့နော် image border point မှာပြီးလို့ရှိရင်ဒီမှာ point 2လေးကိုဒီမှာတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီပြီးရင်နောက်တစ် point 3ပေါ့နော် point 3ကလည်းအဲ့လိုပဲဒီမှာပါ
ပေါ်တက်မယ်ဒီမှာဒါကpoint ဒါ shape file point ဒါ image ပေါ် point เนาะအဲ့တော့ကြတော့ image ပေါ် point ရဲ့အလယ်မှတ်ကလေးကိုချိန်ပြီးတော့တစ်ချက်မှတ်ပါမယ်ပြီးရင် shape file ကိုတစ်ချက်မှတ်ပါမယ်ဒါဆို3 point ပြီးပါပြီပြီးရင်နောက်တစ် point သွားမယ်ဟိုဘက်ကိုဘိန်းလုံးလေးဖိပြီးသွားတာပေါ့เนาะအဲ့ဒါပြီးလို့ရှိရင်ဒီမှာဆိုထက်တောင်ထက်နေပြီเนาะအဲ့တော့ထက်တောင်ထက်နေဒါလေးခဏပိတ်ထားလိုက်မယ်ပိတ်ပြီးတော့သူ့ကိုရင်နှိပ်လိုက်မယ်ပေါ့သူ့ကိုရင်နှိပ်လိုက်မယ်ပြီးတော့မှဒါလေးပြန်ဖွင့်လိုက်ပြီးတော့မှသူ့ပေါ်မှာပြန်ပြီးတော့တစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရပြီပေါ့เนาะအဲ့ဒါဆိုလို့ရှိရင်ညီမတို့က point 4 point ကိုတော့ညီမတို့ချိတ်ပြီးသွားပြီပေါ့เนาะချိတ်ပြီးသွားပြီဒီမှာဘိန်းလုံးလေးကိုလှည့်ပြီးတော့ညီမတို့ zoom လေးလုပ်ကြည့်နေရပါဒီမှာသူ့ဟာလေးနဲ့သူတော့သူချိတ်မိသွားပြီပေါ့เนาะတဲ့သွားပြီပေါ့ပုံလေးကတဲ့သွားပြီအဲ့တော့ညီမတို့ကဒီမှာပေါ့เนาะဇယားလေးဒီ view နဲ့ table လေးကိုတစ်ချက်ကြည့်ကြရအောင်ဒီမှာပေါ့เนาะ residual ကပေါ့ 0.00 residual အရင်နဲ့ပေါ့เนาะလာလုံးဝကွက်တိကြတယ်ဆိုရဲသဘောပြောတာပေါ့เนาะ residual တွေများနေမယ်ဆိုလို့ရှိရင်တော့အဲ့များတဲ့ point တွေကိုဖြတ်ပြီးတော့အသစ်ပြန်ပြီးတော့မှတ်ရမှာပေါ့เนาะအဲ့တော့အခုကတော့ residual တွေကသူက point 0.04 လုံးလောက်ဆိုတော့ဒါဆိုလို့ရှိရင်ရပြီပေါ့เนาะဒီ point တွေချိန်တဲ့ကိစ္စကတော့အဆင်ပြေသွားပြီအဆင်ပြေသွားပြီဆိုတော့ okay ပိတ်လိုက်မယ်သူ့နေရာနဲ့သူတဲ့သွားပြီဆိုတော့ညီမတို့ကဒီထဲက georeferencing အောက်မှာ update display လို့ပြောလိုက်ပြီးတော့ညီမတို့က update georeferencing လို့ပြောလိုက်ရပါပြီပြီးရင်ဒီ point လေးကိုပိတ်လိုက်ပြီပေါ့နော်ဒါဆိုလို့ရှိရင်ဒီ image ကသူက spatial reference ရှိသွားပြီပေါ့နော်အရင်လိုမျိုး spatial reference မပါတာမျိုးမဟုတ်တော့ဘူးသူ့ကိုကြည့်လိုက်မယ်ဆိုရင်သူ right click နဲ့ပြီးရင် properties ကိုကြည့်မယ် compute histogram do not exist click yes to estimate the histogram yes ပေါ့ခုမှပေါ်မှာဒီမှာခုမှပေါ်လာတာသူ့ရဲ့ information ကတော့ခုမှစပြီးတော့တက်တာဆိုတော့ကြာနေရเนาะဒီမှာကြည့်ဒီမှာ coordinate system က WGS 98ကိုဖြစ်သွားပြီเนาะဒါဆိုရင်သူ့ကို georeference လုပ်ပြီးသွားပါပြီရှင်ဒီမှာတော့ဒီပေါ့เนาะဒီ point ကတော့ဒီလိုဖြောက်လိုက်ရတယ်ဒါမဲ့လို့ဒီ1 2 3 4လေးမပေါ်ခြင်းပေါ့เนาะမပေါ်ခြင်းဆိုတော့ကြတော့ညီမတို့ဖြတ်ပြမယ်ပေါ့ဖြတ်ပြမယ်ဆိုတော့ကြတော့ဘယ်လိုလုပ်လဲဆိုရင် cut လောက်ထဲကgeoreference ထဲမှာပေါ့เนาะညီမ shape file တစ်ခုထပ်ဆောက်လိုက်မယ် new shape file ဆိုပြီးတော့ညီမ polygon လေးတစ်ခုပေါ့เนาะ polygon လေးတစ်ခုထပ်ဆောက်လိုက်မယ်အဲ့ဒါလေးက clip ဖို့ပေါ့ clip ဖို့ဆိုတော့ clip လို့ပြောလိုက်မယ် edit ထဲက WGS 9084လေးရွှေ့လိုက်မယ်ပေါ့เนาะဒါတော့ coordinate system ပါအဲ့တော့ဒီထဲရောက်လာပြီဆိုလို့ရှိရင်ညီမက start editing လုပ်လိုက်မယ် clip ပေါ့เนาะ okay အဲ့ clip ကိုညီမကဆွဲမယ်ပေါ့ဆွဲမယ်ဆိုတော့သူ့ကိုနှိပ်ပြီးတော့ rectangle လေးနှိပ်ပါမယ်ပြီးလို့ရှိရင်ဒါလေးပိတ်လိုက်မယ်ပြီးရင်ဒီကောင်လေးမပါဘူးဒီရဲ့အတွင်းပိုင်းကိုညီမ rectangle လေးဖိပြီးတော့ wipe ပြီးတော့ဆွဲပါမယ် rectangle ပေါ့နော် rectangle လေးဖိပြီး wipe ပြီးဆွဲမယ်ဘယ်ထိလဲဆိုတော့ဒီနားလောက်ထိပေါ့ဒါဆိုဒီအမှတ်တွေမပါတော့ဘူးလေပြီးတော့မှဒီကောင်လေးသူကပြန်ပြီးတော့မှ raster ကိုညီမတို့ကလစ်မယ်ပေါ့နော်အဲ့တော့ဒါလေးကိုညီမက new color လုပ်လိုက်မယ်နော်ဒါလေးကတော့အနီလေးပဲထားပါတော့ okay ပေါ့အဲ့တော့ဒီအပိုင်းလေးပေါ့ဒီအပိုင်းလေးကို clear လုပ်လိုက်ဒီပိုင်းလေးကိုညီမတို့ဖြတ်ထုတ်မယ်ပေါ့နော်ဖြတ်ထုတ်မယ်ဆိုတော့ search ထဲက clip raster ပေါ့နော်CLIP clip raster raster ဆိုပြီးတော့ရှာလိုက်ရင်ဒီမှာ clip data management tool ရှိရအဲ့ဟာလေးယူလိုက်မယ်အဲ့ထဲကနေပြီးတော့မှ input raster ပေါ့ input raster ကဒီ TPK housing table ပေါ့နော် output extern ကကြတော့ clip ပေါ့အဲ့ကနေပြီးတော့မှ use import feature for clipping feature ဆိုပြီးတော့ဒါလေးကိုရွေးပေးလိုက်မယ်ပေါ့နော် input feature ကိုသုံးမယ်ပေါ့ clip လုပ်ဖို့ရပြီးရင်သူကသွားစိတ်မှာလည်းဒီမှာပဲသွားစိတ်မှာရတယ် save ပြီးတော့မှညီမတို့မလိုတာတွေကိုပြန်ပြီးတော့ဖြတ်ထုတ်ပြင်မယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ okay လိုက်တော့မယ် okay ဒါဆိုသူ clip နေပြီပေါ့နော်ဒါဆိုဒီမှာ
clip လေးပေါ်လာပြီပေါ့နော်အဲ့တော့ကြတော့ဒါလေးကိုပိတ်ကြည့်ရင်ဒီညာလေးပဲကျန်တော့တယ်ဒါလေးကိုလည်းပိတ်ကြည့်လိုက်ဒါဆိုရင်ဒီမှာတဲ့လဲတဲ့တယ်ဟုတ်တယ်နော်ဒီမှာသူလမ်းဆက်တွေဆိုရင်သူဟာနဲ့သူတဲ့တယ် update ဖြစ်တဲ့မြေပုံလေးတစ်ခုရလာပြီပေါ့ဟုတ်တယ်နော် update ဖြစ်တဲ့မြေပုံလေးတစ်ခုရလာပြီပြီးတော့မှညီမတို့နောက်ဆက်တွဲ process တွေဆက်လုပ်လို့ရပြီပေါ့ဒါပေမဲ့သူက C ထဲမှာရှိနေရဆိုတော့ညီမတို့သူ့ကိုဒီထဲရအောင်ပြန်လုပ်မယ်တော့သူ့ကို right click နှိပ်ပြီးတော့ data export data ပြီးရင်ဒါ extend ကလည်း raster data set original အတိုင်းပဲ spatial reference ကလည်း original အတိုင်းပဲထားလိုက်မယ်ဘယ်ထဲမှာစီးချင်တာလဲဆိုတော့ငါတို့ကArcMap training တွေကနားလေးနော်ဒီတွေက training ဒီတွေက training တွေက ArcMap training တွေက georeference တွေကိုစေချင်တာနေရာလေးရွေးလိုက်တယ်ပေါ့နော်နေရာလေးရွေးလိုက်တယ်ဒုက္ခတော်ဝင် housing clip 1 tip နဲ့ဟုတ်ပြီရပြီအဲ့တော့ညီမတို့စေလိုက်တော့မယ် save အဲ့တော့ new data pixel တွေ output raster data set တွေကိုထည့်မယ်ရတယ် okay yes လိုက်ရင်ပြီးပြီအဲ့တော့ဒီမှာပေါ်ချင်လားပေါ့နော်ပေါ်ချင် yes ပေါ့ဒါဆိုရင်ဒီမှာနှစ်ခုဖြစ်သွားမှာပေါ့ဒီက clip 1ဒါလေးကကြတော့ georeference တဲ့ရောက်သွားတဲ့မြေပုံလေးဖြစ်မှာပေါ့ဒါကကြတော့ C တွေကမြေပုံလေးပေါ့မလိုတော့ဘူးဆိုတော့မှဒီ C ထဲမှာရှိတဲ့မြေပုံကိုပြန်ဖြတ်လိုက်ပေါ့ကိုလိုချင်တဲ့ကိုသိချင်တဲ့နေရာလေးမှာရောက်ပြီဆိုလို့ရှိရင်လိုအပ်တဲ့နေရာမှာ data တွေများနေမှာဆိုလို့ဖြတ်ပြလို့ရတယ်တော့ဒါလေးကိုremove လုပ်အဲ့ဒါပြီးလို့ရှိရင်ဒီထဲမှာတွားပြီးတော့ C ထဲမှာတွားပြီးဖြတ်ပလိုက်ပေါ့ C ထဲက user တွေကသူကဘာလဲဆို user တွေကတဲ့ document တွေက document တွေက adjust ထဲမှာသူက default ရှိအဲ့ထဲမှာသူကလာပြီးတော့လိုချင်တော့မလိုတော့ဆိုရင်ညီမတို့ shift delete နဲ့ဖြတ်ပလိုက်တာပေါ့နော်ဟုတ်ကဲ့ညီမပြောပြပေးချင်တာတော့ဒီလောက်ပါပဲအားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်အဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်တစ်ပတ်ကျရင်လည်းအသုံးတဲမဲ့ဗီဒီယိုလေးနဲ့တူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပြီးကြပါစေဘိုင်ဘိုင်ပါရှင်